လီယွန်နဲ့မက်ဆီရဲ့ငယ်ဘဝကနေအသက်18နှစ်အထိဖြတ်သန်းခဲ့ရတဲ့အချိန်တွေဟာဒဏ္ဍာရီတစ်ခုရဲ့အစပျိုးခြင်းလို့တောင်ဆိုနိုင်ပါတယ်။မက်ဆီကို1988ခုနှစ်မှာအာဂျင်တီးနားနိုင်ငံရိုဆာရီယိုမြို့မှာမွေးဖွားခဲ့ပါတယ်။သူ့ရဲ့အဖွားဖြစ်သူကမက်ဆီရဲ့ပါရမီကိုအစောဆုံးသတိထားမိခဲ့သူပါ။မက်ဆီဂိုးသွင်းတိုင်းကောင်းကင်ကိုလက်ညှိုးထိုးပြတဲ့အောင်ပွဲခံဟန်ဟာသူ့အဖွားကိုရည်စူးတာဖြစ်ပါတယ်။အသက်6နှစ်မှာတင်ဒေသခံကလပ် Newell's Old Boys မှာစတင်ကစားခဲ့ပြီးဂိုးပေါင်းရာနဲ့ချီသွင်းယူခဲ့ပါတယ်။အသက်12ဝန်းကျင်မှာ growth hormone deficiency ကြီးထွားမှုဟော်မုန်းချို့တဲ့ခြင်းဝေဒနာခံစားခဲ့ရပါတယ်။ကုသစရိတ်ကတစ်လကိုဒေါ်လာ900နီးပါးကုန်ကျတာကြောင့်သူ့မိသားစုနဲ့အာဂျင်တီးနားကလပ်တွေအတွက်ဝန်ထုတ်ဝန်ပိုးဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်းမက်ဆီရဲ့ဘောလုံးပါရမီကိုဘာစီလိုနာရဲ့ Sporting Director Carlos Rexach ကသဘောကျသွားခဲ့ပြီးမက်ဆီကိုလက်မလွတ်ရအောင်အနီးနားမှာရှိတဲ့တ िश ူးကူနာကင်းပေါ်မှာတင်ကတိစာချုပ်ချုပ်ဆိုခဲ့တာဟာဘောလုံးသမိုင်းမှာနာမည်ကြီးပါတယ်။ဘာစီလိုနာကကုသစရိတ်အကုန်ကျခံမယ်လို့ကတိပေးခဲ့တာကြောင့်မက်ဆီဟာစပိန်ကိုပြောင်းရွှေ့ခဲ့ပြီးနာမည်ကျော်အမဲစရာအကယ်ဒမီမှာပညာသင်ခဲ့ပါတယ်ဒီလိုနဲ့ပဲအသက်16နှစ်ကနေ18နှစ်အတွင်းမှာမက်ဆီဟာကမ္ဘာကသတိထားမိတဲ့ကျေပွင့်ဖြစ်လာခဲ့ပါတယ်2003ခုနှစ်အသက်16နှစ်4လနဲ့23ရက်မှာပေါ်တူဂီကလပ်ဖော်ဒနဲ့ခြေစမ်းပွဲမှာပထမဆုံးစတင်ကစားခဲ့ပါတယ်2004ခုနှစ်အောက်တိုဘာလမှာဒီလအသက်18နှစ်နဲ့လာလီဂါပွဲဥထွက်ကစားခွင့်ရခဲ့ပါတယ်2005ခုနှစ်မေလမှာအော်ဘေးစစ်အသင်းနဲ့ပွဲမှာရိုနယ်ဒင်ဟိုရဲ့ဖန်တီးပေးမှုကနေဘာစီလိုနာအတွက်ပထမဆုံးတရားဝင်ဂိုးကိုသွင်းယူခဲ့ပါတယ်အသက်18နှစ်အရွယ်ဟာမက်ဆီအတွက်အလှည့်ပြောင်းတွေအများကြီးရှိခဲ့တဲ့နှစ်တစ်နှစ်လို့ပြောရင်လည်းမမှားပါဘူးခင်ဗျာ2005 U20 ကမ္ဘာ့ဖလားမှာအာဂျင်တီးနားကိုချန်ပီယံဖြစ်အောင်ပို့ဆောင်ပေးခဲ့ပြီးရွှေဘောလုံးနဲ့ရွှေဖိနပ်ဆုတွေကိုရရှိခဲ့ပါတယ်မက်ဆီရဲ့အသက်18နှစ်အထိဘဝဟာခန္ဓာကိုယ်သေးငယ်တဲ့အားနည်းချက်ကိုမစုံမနစ်တဲ့ကြိုးစားမှုပါရမီတို့နဲ့ကြော်ဖြတ်ပြီးကမ္ဘာအကောင်းဆုံးဖြစ်လာဖို့လမ်းစဖော်ခဲ့တဲ့ကာလပဲဖြစ်ပါတယ်ခင်ဗျာဆက်နားထောင်ခြင်းတေးရင်ကုန်းမတ်မှာထောင်လို့ရေးခဲ့ပေးပါခင်ဗျာ